ကျွန်တော်တို့သားလေးနှစ်ယောက်ကိုချစ်ကြတဲ့တိတ်တက်တွေကိုအဲကျေးဇူးအများကြီးတင်ပါတယ်သူတို့ကတော့အခုကလေးထုံးစံအတိုင်းပေါ့နော်စော့မယ်စားမယ်အဲပျော်မယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဟိုလက်ရှိမှာတော့ထိန်းချောင်းပဲ့ပင်နေတာပေါ့သူတို့ဝါသနာပါတာကိုပံ့ပိုးပေးဖို့အသင့်ပါပဲဟုတ်နည်းနည်းတော့ဟိုပင်မန်းတာပေါ့နော်လေးလာနေတော့မှာအမလည်းဖြည်းဖြည်းချင်းပေါ့နော်ဘာဖြစ်လို့ဆိုတော့တားယောက်ကြလေးအခုမှမွေးဘူးတာဆိုတော့လေတိတ်กว่าမင်းမကြည့်ဘူးပြငယ်သေးလို့ဖြစ်နေမယ်ငယ်ရလဲလေးစလားဦးအိမ်မှာတော့သူတို့နှစ်ယောက်တူတယ်ပုံစံကအောက်ကိုစီရပါဟုတ်တယ်ဟုတ်တယ်အကိုစီရပါကိုနဲ့ပို့တူပါတယ်ဩချစ်ဖို့ကောင်းတာရေအကုန်လုံးအကိုနဲ့တူလို့ပါမနဲ့လည်းတူပါတယ်ဩဟိုလက်ခံပါတယ်ဟိုဒီလိုပေါ့ကျွန်တော်တို့ကဟိုချစ်လို့ခင်လို့ယူထားတာဆိုတော့ဒီစကားကိုလက်မခံလို့မရခင်ဗျဟုတ်မတော့ဟိုပါပေါ့အောင်မြင်တဲ့ယောက်ျားနှစ်ယောက်မှာမိန်းမအဲ့လိုတော့မဟုတ်ပါဘူးအရာရာကိုယ်တိုင်လုံးမရမှာလေအကိုကလည်းသူ့ရဲ့သူ့ဟာသူစူးစမ်းတယ်အမကလည်းအနောက်ကနေပြီးတော့သူ့ကိုလိုလေသေးမချောင်ပံ့ပိုးပေးတယ်အဲ့အကြောင်းဖြစ်မှာပါဩသူကအကိုအများကြီးပဲဟိုပံ့ပိုးပေးပါတယ်ဟိုအကိုစဉ်းစားချက်နေတဲ့ကိစ္စတွေကိုဟိုနီလန်းနီလန်းနေအများကြီးခြားပြပြီးတော့ဟိုဖြည့်ရှင်းပေးလေးရှိပါတယ်ဟုတ်